Coronavirus ကိုဆက်မှုမရှိဘူးလို့လာမောင်းအတန်ကြားညင်းဆိုထားတဲ့မြောက်ကိုရီးယားနိုင်ငံမှာပထမဆုံး Coronavirus တန်တရာလူနာတွေ့ရှိထားတယ်လို့သိရပါတယ်။တန်တရာလူနာဟာလွန်ခဲ့တဲ့3နှစ်ကတောင်ကိုရီးယားကိုထွက်ပြေးသွားပြီးဇွန်လ19ရက်နေ့မှာနိုင်ငံကိုပြန်ရောက်လာတဲ့ပြည်ပြေးတဦးဖြစ်ပြီးတောင်မြောက်ကိုရီးယားနှစ်နိုင်ငံကိုပိုင်းခြားထားတဲ့နေသားမျိုးကိုတရားဝင်ဖြတ်ကျော်ပြန်ဝင်လာသူလို့နိုင်ငံပိုင် KCNA သတင်းဌာနကကြေညာသွားပါတယ်။ပထမအဆင့်အနေနဲ့လူနာကိုတင်းကျပ်တဲ့ quarantine နဲ့စောင့်ကြည့်နေပါတယ်။နောက်ပြီးကေဆုံမြို့မှာလူနာနဲ့ထိတွေ့ထားသူအလုံးနဲ့လွန်ခဲ့တဲ့5ရက်အတွင်းကေဆုံမြို့သွားထားသူတွေကိုစုံစမ်းနေပြီး quarantine ချထားသလိုစစ်ဆေးမှုတွေလည်းလုပ်နေပါတယ်။ဇွန်လ25ရက်နေ့မှာခေါ်ယူခဲ့တဲ့ရေးပေါ်အစည်းအဝေးမှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ကနိုင်ငံ내ကိုကိုရိုနာဗိုင်းရပ်စ်ရောက်နေပွဲအလားအလာရှိနေပြီဆိုပြီးဝန်ခံသွားတယ်လို့ KCNA ကကြေညာပါတယ်။အခုလည်းခေါင်းဆောင်ကင်ကကေဆုံမှာအရေးပေါ်အခြေအနေကြေညာထားပြီးတခြားဒေသတွေနဲ့အဆက်ဆံမရှိအောင်မြို့ကိုလုံးဝပိတ်လိုက်ပြီလို့သတင်းနဲ့ကြေညာသွားပါတယ်။မြောက်ကိုရီးယားကသူတို့စီမှာကိုရိုနာဗိုင်းရပ်စ်မရှိဘူးလို့ဘလောက်ပဲပြောပေမဲ့ပြပပညာရှင်တွေကမဖြစ်နိုင်ဘူးဆိုပြီးယူဆလာကြတာပါ။မြောက်ကိုရီးယားဟာဗိုင်းရပ်စ်စတင်ထွက်ပေါ်လာရာတရုတ်နိုင်ငံနဲ့လည်းနယ်နိမိတ်ချင်းထိစပ်နေပါတယ်။လက်ရှိတစ်ကမ္ဘာလုံးမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း16သန်းကျော်ရှိနေပြီးသေဆုံးသူ6သိန်းကျော်ရှိနေပါတယ်။